မီတာပါရွှေခွနဲ့ကျိုးဆိုပါဒီနေ့မှာတော့ရွှေခြေပါခွခြေပါခွနဲ့အနေကျိုးဆိုပါခွဝဲတူစကိုင်ဝဲရိုက်ရင်တော့ like လေးရယ် share လေးအမို့ like လိုက်နေနဲ့ subscribe နဲ့လုပ်ပေးကြပါဦး Minecraft ဆော့ကြ Let's go မဝါလည်းရှိခုမ Okay ခုမစတဲ့ကျွန်တော်ခုမစတဲ့ပြရပါလို့စတဲ့ပြရမယ်မိကြိုက်တော့မယ်လာပြီลาบาบีชุกแครชุกแครมาลาบีลาลีคู่ตู้สไครน้องสไครมีอะไรเตียอันยောက်ลายจนโมบายเยจิวิลีลงไปเมโมบายเยจิอะโลบาเลกูวาลีสิ่งลีผีไปเมบาลีอะโลหาลีผีไปเมเนาะจนไลค์เมียๆเลสไครเมียๆเลลงไปจ้ะบาคงจ้าแม่คงจ้าแม่เอ๊ะยาไปตั๋วจ้ะ let's go คู่จโนเนต้านี่เลเนต้าสไลด์โหตัดแกบ่คู่เนเน่ลงมาลงไปเนต้าสไลด์โหตัดไปว่ะ let's go คู่เนต้าโหตั๋วมาขึ้นไปอ้าลงมาไล่จ้ะถ้าเปล่าล่ะจโนปิวอ่ะเอ๋มายตั๋วตู้มั้ยมายตู้บ่บ่รู้สมายตู้อ่ะมั้ยซุตันหลูบ่ตันตาลงอ่ะมั้ยตันตันว่าลงอ่ะมั้ยไอ้2คู่ลงอ่ะเพราะฉะนั้นจนมาอตันนี่บายไม่ใช่อูตันตาหลูบ่รู้ไม่ใช่อูเฮ้ยจนมาอสุติเว้ยบรูจิอสุติเว้ยจนเราสไปรี่นี่กูหนีไปจ๋าบ้าลูกจนอไปนี่ดาดาว่าจ๊ะอ่ะยาบีเนดาวยောက်ลาบาบีเนดาวตั้วจ่ะ let's go hi บาดาวนี่ฉิเลยตั้วจิโออิซิอิซิเอ้ตอรีโลตะยงละมาซอมบี้เป็ดตะลินนี่อะหมายอะหมายไม่อยู่เตียวหมายละจังอสุเวฮิฮิฮิไม่ลงน่ะไม่ลงน่ะไม่ลงน่ะทายตู้จิอ่ะทายตู้ลุเฮ้าเปาะนี่ล่ะมะลาเนနေကြလို့နေကြလို့တွားတော့ဒီနေ့မှာတော့အိမ်ဆောက်စရာလည်းရှိရဲ့ဟမ်အောက်ဆင်းတော့ကျွန်တော်တိမ်ပါပေါ့အဲ့ကြောင့်ကျွန်တော်ဒီအောက်ထည့်ရမသိဘူးဟေးဇုံမီပစ်တယ်နေတောင်းလာနေမတောင်းရင်လည်းနေပေါ့ခွာတွားမေးနော်ဟိုင်းတွားတူးမယ်နော်ကျွန်တော်ကြည့်ပေးကြပါလို့စိတ်ရှိရကျွန်တော်ခုမှ70ပြီရောလောက်ပါဗျာ subscribe လေးနဲ့ကူကြည့်ပါနူးရလို့သဘောမထားနဲ့တရားနူးရပျော်စရာမတောင်းဘူးဒိန်းစော့ပြအလားပြီးတိုက်တူးလိုက်နူးရပျော်နူးစရာအဲ့လိုတငယ် mobile ကျက်ဆိုရင်တငယ်ချင်းနေနဲ့ရှုံးတာပျော်စရာအဲ့လိုတယောက်တည်းနိုင်ရင်99တော့ pro ကပြင်းလာပေါ့99တော့ပြင်းနိုင်ရပေါ့ကျွန်တော် mobile ရဲ့လုံးဝမဆိုတော့အမြင်တက်လို့အဲ့နောက်နေ့ကျရင်မိုဘိုင်းလည်းကျဆော့ပြန်မယ်ပြင်းလို့ပြင်းလို့ဖြစ်လို့ဆော့ပြန်မိုင်းပြီးမနက်ကမိုဘိုင်းရဆော့ပြန်မယ်ကျွန်တော် like and subscribe လေးနဲ့ကူညီကြည့်ပေးကြပါနော်မနက်ကမိုဘိုင်းလည်းကျဆော့ရဲ့တညချင်းနေရောကြော် TFT ကြော်ကြီးပေါ့ကိုကြီးကြော်ဆိုးသူကျွန်တော်တညချင်းကိုင်းကျော်စိုးသူရဲ့ပြွာရှိုင်းပုံလေးဖြစ်ပါတယ်ပုံလေးရရှိုင်းရရှိုင်းရကြော်ကြီးရကိုင်းဝန်းနဲ့သူကပါမလားမသိဘူးပြွာမိုင်းတည်တည်မြစ်သူရဲ့အဲ့လေးယောက်နဲ့ဆော့ပြမှာဖြစ်ပါတယ်လိုက်လေးနဲ့ကိုညီပေးကြပါလိုက်ဆွေးမှလည်းမြန်မာခရက်တာကိုလိုက်နဲ့ subscribe နဲ့တွားလုပ်ပေးကြပါနော်မြန်မာခရက်တာ like and subscribe MVM မှာလုပ်ပေးကြပါကျွန်တော် mobile legend oa ပါလေကျွန်တော် oa subscribe များလိုက် pro လို့ကျွန်တော် get away လုပ်ပေးပါမယ် mobile legend အမေ
ပဲဆိုရင်အမဲဒီအမဲသမားကြီးပေါ့အမဲသမားကြီးကိုကျွန်တော်ကြက်အဝေးလေးလုပ်ပေးမယ်အဲ့ဆိုကျွန်တော်မိုဘိုင်းလေးကျွန်တော်ပတ်ကြည်အကြိုက်ဆုံးအရေးတော်ပုံပြီးပတ်ကြည်ဆော့ပြမယ်ရေးတော်ပုံမပြီးပတ်ကြည်မဆော့ပြအဲ့ဆိုတရုတ်ထင်းတိုင်းကောဒါတရုတ်ထင်းလားဗျတရုတ်ထင်းမဟုတ်ဘူးကျွန်တော် Minecraft ဒီလိုအင်းဆောက်ဝါကြိုက်တယ်ပရိုလို့ကြိုက်ဆုံးကဘာတဲ့နဲ့ဘာဒိန်းနဲ့ကောမတ်မှာဝင်မှတ်ပေးကြပါနော်ကျွန်တော်ဒါလေးရဝိုက်တော့ကျွန်တော်အိမ်ပြန်လိုက်အောင်မယ်အိမ်ပြန်ပြီအဲဒါလေးတူမယ်ဒါလေးတူမယ်အဲအသက်စေအော်အိုးစိန်နေအဲ့စာယူပြီးဝိုက်ဆုံးမီပစ်တနေဟောတော့မလားနန်းနော်အနေရတော့မလားအနေရတော့ကျွန်တော်လမ်းပြောက်ဝါမှာကြာလမ်းပြောက်ကြီးဘလို့ပြောဘလို့လောက်ရမလဲဘလို့လမ်းပြောက်ကြီးဘလို့ပြန်လောက်ရမလဲလမ်းပြောက်ကျွန်တော်အိမ်ပြန်လို့မရအောင်တိုင်းပေါ့ရပြီပြန်ဝါကြီးပြန်ဝါကြီးထလားဆောက်မြင်းမြန်ပြန်နော်မြင်းမြန်ပြန်လို့နောက်ထားဟာဟာမြင်းမြန်ပြန်တာကြီးရဲ့ငါအိမ်ပြန်ခြင်းနေဟွန်းဟွန်းကြာတော့အစိတ်ရရှိရအောင်စားပဲလုံးဝကိုကြာရတော့တူတီတူတီတူတူတီတူဒီမစိတ်မရှိရောငါထွက်လိုက်တော့မှတော့ထွက်ပလိုက်အားခရောက်ထွက်လို့မရဘူးအဲကျွန်တော်အိမ်ပြန်ရောက်ကြပါပြီအိမ်ပြန်ကျွန်တော်အိမ်မှာနည်းနည်းမှောင်နေရဆိုတော့လုံးဆရာရှိရရလုံးပဲခရီးပါငါအိမ်ထိဝိုက်မယ်ငါအိုက်ဝိုက်ဟဟဟဟအဲ့ဆိုတော့ဘာယူရတောင်းမလဲဆိုကျွန်တော်မှရွှေသားရှိရယ်စုံပြီးပေးတနေကနေခိုးရခိုးရအောင်မို့သူ့စီကသူ့တက်ပြီးအဲ့ဥစားယူလိုက်တယ်တော့ကစုံပြီးပေးတနေအသေးလိုက်တာထွက်ပြေးလာပေါ့ဟမ်ဘာထင်းနေလဲသေးသွားမယ်ဒါလုံးလိုက်အောင်မဘူးဒါဒီဟုတ်တယ်နဲ့ဒါလုံးလိုက်တောင်းအဲ့ဒါကတော့တစ်ခုပဲလုပ်ပါမယ်အဲ့ဆိုဒါပဲလုပ်လိုက်မယ်နော်ရပြီရပြီအဲ့ဆို၈တောင်းခွဲရအောင်မတန်းလား၈တောင်းမရမဟုတ်လားဒီအောင်မတားရေမတန်းဘူးကွာတားရလေတားရဆေးထိုးပဲတားရဆေးနင်းနင်းထိုးဒါတော့ကျွန်တော်အိမ်ဖြစ်ပါ့အပိုင်းဝမ်းမှလည်းပြပြီးပြီပေါ့ခြိပတ်ခွက်ဝမ်းမှလည်းပြပြီးသွားရွှေခြိပတ်ခွက်ဝမ်းမှလည်းပြပြီးသွားဒါတော့ကျွန်တော်နွားဟောဒါတော့ဥမာမြောင်းနိုင်ဘုံလာကြေးဝါခွတာဘုံလာကြေးဝါအိမ်တော့လာခွတာဘုံလာကြေးထားလာငါမှောက်နေကျွန်တော်ခုလောက်ကနေတာခရရောက်လာရဲ့အေးဒီမှာတခုရရင်ဒါလေးကိုဒီနားမှာအပေါ်ဆုံးမှာကြက်လိုက်မယ်အဲ့လေပရိုလင်းဝါကြီးပရိုလေးဝါကြီးနင်းဝါပြီလင်းဝါပြီကျွန်တော်မှားတာရှိရခွလုံးမနော်ခွလုံးမခွေးကျသောလူဝင်မစဲပါနဲ့လို့ကောမမကောမမစဲသူရောလိုက်ပြီစိတ်မဖြစ်ဘူးလို့60斤ဝယ်ပေးမယ်လို့နောက်ဟိုကဘာလဲအိုးစားပြည်ပါလေလိုက်ပြည် subscribe နဲ့ like နဲ့ပြည်ပါရေကျွန်တော်ရှင်းရှင်းလေးပြောလိုက်မယ်ခုအချိန်ပြည်ဝအချိန်မှာဘလောက်ဘာစကင်အတစ်ထွက်မလဲအစကင်ဝယ်ပေးမယ်ဗျာတတိဝယ်ပေးမယ်ကျွန်တော်ဝယ်ပေးမယ်အစကင်ဒါအောင်လားကျွန်တော်ဟာကိုရင်ပြည်အောင်လုပ်ပေးလိုက်ကျွန်တော်တတိဒီဝယ်ပေးမယ်လို့ပြည်အောင်လုပ်ပေးပြည်အောင်လုပ်ပြီးဝယ်ပေးမယ်မပြည်အောင်လုပ်ပြီးတော့စူတာဘရိုရေနော်ထလာဒါပြီနော်ဝင်လိုက်မှာရှိကျွန်တော်ခွန်းဟောတော့လာမငယ်ဘူးဘရိုရပြီအဲ့ဒါအဲ့လိုက်ရမှာတတာကုချီကုချီကုချီဆိုင်ဆိုင်ခွေးမင်းကြောင့်နုံတာ
for me. Però so da soldi, ma se si vede uguali. Mi ricordo, viene. Se non mai do a me, allora mi lei c'è già. Se non vuole soldi, non mi... Se non mi be lei da un amico. Se non vuole soldi, non... A gola, bro, ta gola, ta gomo, ta oa, go bia mholo. Ta, ten on neme bia me, ten on neme a. Achi, lime, soy doy. Trovalo. Give me a tleji do ya bailo. Tleji do ya bailo, ten on ma say ba bulo. Mobile a so ma say ya bailo. Mobile a so no. lộ ha ngoài rồi mình đi luôn nó gì mà ồ show gì ồ là đủ gì mà show nào mỗi phải là dạng nhà mình đâu đâu nè bố xem đi học thầy đi mỗi bài em số bài này được sao lại thì show này ồ đều thế nhà được xây hả đông già là cổ xây hả biên biên xây hả cổ đông già à đông thầy đi đủ bài rồi Ya ngã tôi nè, khó quá. Sao thế mình đã hiểu rồi Pablo luôn. Ê, cho nó ô khung bả đấy. Hấp mi quá thật là. Chia kha, bảy, tám mà, chín ba kha, chín mẫu bả đấy. Mi quá rồi rồi. cho nó bà lê à bà lê thật là bà thầm á à bà mà lê cho nó tên hà nó ở anh lê cho nó ở tên sau này rồi đi ở ra tên là ở anh lê biển tòa sau mà à tòa quá tòa quá xây bia lại không chả bị tòa quá ấy lộ ấy lê xa xí chí anh lưu bình nha Yeah, say biểu rồi. Đồ ai, tê hoài, tê hoài, tê hoài, miểu tê hoài. Đồ đồ. Tê hoài bì, đá gì? Đồ. Tê hoài bì, ám lê biểu giải tự yếu mà thật bì. Biểu giải thật tự yếu mà. Thì đế mà xuống bì lực lâu mà. Xuống bì dùng hình tất lụa bày thả đây mà. Thuá là này hay tạo. Mà thuá là này lụ, mình thuá tê mô biến thả lụ bà lụt. Yavi, tai, ama biamula, ha. De, ne, yai. Woman, wan. Say, do. Do, yavi. Geno. Here. Do, dear, here, tanaku, here. Bro, geno, my tanaku, club, don't jawa. Tanaku, you. Do, you may be you, right? Obey, dear. Geno, ain't dear. Ah, qua. chị lấy đã, mẹ bị vừa quá, la đi, lấy tàu này. cho nó mà cho nó mà làm sao cho nó lâu biêu này cho nó mà thế là này cho nó đồ rồi mày cho nó tham gia sao mày biêu ấy mày nấp hả mà đấy mày nấp hả tui ở bãi ở thắt tiền mày ta ở bãi du ha ha chip mà đấy suy crack wow bài tùy vào hệ lệ cho nó sắc quay đi nè cùng như bây giờ bảo rồi cho nó ở tiếp về mẹ sắc chế là gì nhà má khoe ta luôn ở lấy gì mà sao được họ làm nhà má khoe ta nhà má mà ở đâu sống sinh mà duyên thế là đồ đi duyên à này nhà nhà má ở đâu sống muốn không bà biết không nhà má bị mà ở đâu sống à MVN nhà má khoe ta nhị kỳ ad tu luôn ở quê nhà đó rồi mà
မော်ထိတာမျိုးကြီးဆိုရင် black အဝါကြီးဝင်လိုက်တယောက်ကြီးတယောက်ဝင်နေအာ hero brain ဖြစ်မယ်နေတာ hero brain တယောက်ယောက်ဖြစ်မယ်မဟုတ်အာတယောက်ဆောင်တာတော့ဘယ်သူမှဘယ်လိုမှမဟုတ်ဘူး pro ကလည်းစင်းကြတယ်တယောက်ဆောင်ရင် pro အဲ့၃ယောက်နာမည်တိမှာပေါ့အုံမအားလားကိုတတ်မယ်လို့ဘာလို့မှအမှတယုတ်ဆောင်ကျန်တာရတယုတ်ဆောင်တာမဟုတ်ဘူးကျွန်တော်သိရမြမခရတာစိတ်ထားတော့နည်းနည်းတောင်းတယ်အိုးအိုးပေါ့ဖော်ကြီးကြည့်ပြီးသွားရပေါ့ဖော်ကြီးလေစိတ်လူသားစားရဲ့လူလိုဟိုဟာလောက်တယ်စိတ်လေပေါ့ဖို့ EC ကကိုဖွေ96ယူအောင်မလားကိုဒါပြောကြလိုက်။ Sorry ပါမှားဝါဟီခုနမှာနော်။ Line ကျွန်တော်ရဲ့ဗီဒီယိုဟိုဟာလေးပေးပေးပါ။ဘာလဲတော့အဲ့ကျွန်တော်ကမြန်မာခရတာတော့အကြိုက်ဆုံးပဲ။ဘာလို့ဆိုကိုရဆောက်တာတော်လဲတော်ရေပုံပြီးတော့အဲ့ဥစားအဲ့လိုလေသူများရေလိုလေဆောက်ရင်တခုမှထုံးလို့ထွက်ပလိုက်တာလို့ကွန်ပျူတာကြီးခွဲပလိုက်တာလို့အဲ့လိုမလုံးကိုပိုင်ကြီးကိုတည်ရမလားကိုပိုင်ကြီးတည်ရလူရတည်ရကိုပိုင်ကြီးကိုခွဲချလိုက်တယ်ကွဲသွားလေကိုပိုင်ကြီးတင်းနေပြီတင်းနေပြီဆိုပြောနေအဲ့တော့ကွဲသွားလေကိုပိုင်ကြီးမမျောစရာငိုရလေကလာစလာနှာချီမို့တော်ရီမရှိရောဟိုင်းဒီနေ့အပေါက်ပြန်လှုပ်လိုက်တော့မနေပြုတ်ကြတည်းမှာဟဲဟဲရောမလုပ်ရဘူးလို့ရောက်ကျွန်တော်အင်းရှောက်ပြီးဝိုင်းဆိုတော့မြောက်ထဲထဲမှာဘာလုပ်ရတောင်းလဲကျွန်တော်အမားရရှိခုနုံမှာတော့ကျွန်တော် line and subscribe လေးလည်းကူညီပေးကြပါလို့ please ကျွန်တော်တောင်းမှာတော့ပါလို့ပါကျွန်တော်ရုပ်ကိုပြရတော့ပြရမယ်ခုပြရတောင်းမှာဘယ်နည်းပြအောင်ခုပြရလိုက်ပြလိုက်ရမှာပြလိုက်ရပါလားလို့ပြရမယ်ထလားကျွန်တော်ပါလူသားညလာခုကတော့ issue ပဲဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲမနက်ဖြန်ရွှေဟိုပြန်လာပါမယ်နောက်4ပြန်လာပါမယ်တတော်မှောက်တွေးကိုပြန်လာပါမယ်တတတုံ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 အတားနော်မနက်ဖြန်ကျွန်တော်ဘာအိမ်နေစောက်မလဲဆိုတာမနက်ဖြန်မှာကြီးချူခံစားကြပါတတော်